မင်းကထင်တော့ထင်တာပဲဒီလောက်ခြေတော့ကိုတရွတ်တိုက်ပြီးဆွဲလာမှာတော့မင်းဆိုတာငါသိလိုက်ပြီအခုတကယ်ကြီးဘလို့ဖြစ်တာလဲကွာခြေတော့ယူအဲ့လောက်တရွတ်တိုက်ပြီးဆွဲနေရမင်းအချစ်ပါနေရလားဟုတ်လားမဟုတ်ရပါဘူးကွာငါရဲ့တရွတ်တိုက်လမ်းမလျှောက်ကြပါဘူးဟိုခြေတော့မာပြီးလျှောက်မိရတာသိလားအာငါထင်တော့ငါဆရာဝန်သွားပြကြည့်ရင်ပိုကောင်းမယ်နဲ့တူတယ်ဟုတ်ခန့်နေတယ်ငယ်ငါဆရာဝန်မေးကြည့်ပေးမယ်ဟိုဆရာကျွန်တော်တကယ်ကြီးကဘာဖြစ်တာလဲလို့ကျွန်တော်တို့ရှင်းပြပေးပါခင်ဗျာပြည်ထောင်စုအလုံးကို health fit season ကနေပြီးကြိုဆိုပါရစေ။အဲ့တော့ကျွန်တော်ဒီ video clip ထဲမှာကြည့်လိုက်မယ်ဆိုလို့ရှိရင် तू ကလမ်းမလျှောက်နိုင်ဘူး။အဲ့ပြီးတော့လမ်းလျှောက်တယ်ဆိုလို့ရှိရင်လည်းဒါ6ရက်ကြီးကိုတရွတ်ဆွဲပြီးတော့ရှောင်နေပါတော့။အဲ့တော့ဒီယောဂါလက္ခဏာကဘာဖြစ်မလဲဆိုတော့သူ့အတွက်ကျွန်တော်မေးပေးသွားမှာဖြစ်ပါခင်ဗျာ။အဲ့ဒီအတွက်ဆရာကိုဖိတ်ခေါ်ပါရစေခင်ဗျာ။မင်္ဂလာပါဆရာ။အဲ့တော့လေခုနကဗီဒီယိုထဲမှာကျွန်တော်ကြည့်လိုက်တယ်ပေါ့နော်ဟိုသူကလမ်းလျှောက်တဲ့အခါမှာဆိုလို့ရှိရင်ဒီရွှဲပြီးတော့သွားနေဆိုအဲ့တော့ဒါဘာကြောင့်ဖြစ်ရလဲဆိုတာလည်းသိချင်ပါတယ်ပြီးတော့ဒီကပေါ့နော်ဘလို့ယောဂါလက္ခဏာမျိုးလဲဆိုတာလည်းရှင်းပြပေးပါအောင်ခင်ဗျာအဓိကတော့သူကဒီကျွန်တော်တို့အာယုံကြောထိခိုက်တာပေါ့နော်တချို့ဒီနေရာမှာထိခိုက်တန်ရသွားတာတော့ဟိုဥမာ accident ဖြစ်တာတော့ပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့ဒီအုံနှောင်းနဲ့ဒီအာယုံကြောမှာဤမှာတခုခုပြဿနာတက်ရင်လည်းသူကဖြစ်နိုင်တယ်ပေါ့နော်ဆိုအဲ့ဒီအခြေခံအကြောင်းတရားတွေနဲ့ပေါ့နော်သူကဒီခြေတော်ဒီတိုက်ဆွဲတာတော့ဒါလက္ခဏာတခုပေါ့သူ့ရဲ့အခြေခံအကြောင်းတရားတွေကရှိတာပေါ့လေအဲ့လိုဖြစ်တဲ့အခါမှာဆိုလို့ရှိရင်ကျွန်တော်ဒီလမ်းလျှောက်တဲ့အခါမှာဆိုရင်အဲ့သူ့ခြေတော်ကကျွန်တော်တို့ပုံမှန်မလန်းနိုင်ပဲနဲ့အဲ့ခြေတော်ရဲ့ဒီပုံပေါင်းကနေဆွဲမှပြီးတော့တွားဆိုဖြစ်တယ်သူတပည့်ဒီလေကားတက်စင်တို့တတိပို့ပြီးတော့ထားရတာပေါ့နော်ပို့ပြီးတိတာဆိုအဲ့ဒီလိုလက္ခဏာလေးခံစားရတာပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာဒါဆိုလို့ရှိရင်လေကျွန်တော်ဒီယောဂါဖြစ်လာပြီဆိုလို့ရှိရင်ကုသမှုပိုင်းမှာဆိုလို့ရှိရင်ဟောကျွန်တော်ဘယ်လိုမျိုးကုသလုပ်ရမလဲဆိုတာလည်းရှင်းပြပေးပါဦးခင်ဗျဟိုပထမဆုံးအနေနဲ့သူ့ကိုကျွန်တော်တို့ကဒီသူ့ကိုပေါ့နော်ဒီတချို့ဆိုလေဒီ6ပုံမှာတော်ပြီးကျွန်တော်တို့ဒီ spling လို့ခေါ်တာပေါ့အဲ့နဲ့တော်ပြီးချုပ်ထားရတာပေါ့အဲ့တော့သူကကျွန်တော်တို့ပုံမှန်လမ်းလျှောက်တယ်လို့သူရှောက်နိုင်အောင်ကျွန်တော်လေ့ကျင့်ပေးလိုက်တာပေါ့လေအဲ့လိုလေးလုပ်ထားတယ်တချို့လေဒီစီးတဲ့ဖက်နှက်မှာအစားအဲ့ကျွန်တော်ပုံမှန်6တိုင်းဖြစ်နေတာသူကဒီ6ကအဲ့လိုလေးဖြစ်နေတာအောင်အဲ့ပုံမှန်အတိုင်းပဲပြန်ဖြစ်အောင်ဆိုပြီးတော့သူ့ကိုတခုအဲ့လို spling ဒါမှမဟုတ် brace ပေါ့အဲ့လေးခံပြီးကျွန်တော်လုပ်ရတာနောက်တစ်ခါကျရင်လည်းကျွန်တော်ကဒီ physical ပေါ့ exercise ပေါ့နော်ဒီကျွန်တော်ယူပါကုထုံးပုံစံနဲ့သူလေ့ကျင့်ခံနေလုပ်ရတာရှိတယ်။နောက်တစ်ခါကျရင်ကျွန်တော်အာယုံကြောကိုကျွန်တော်ကဒီ stimulation ပေါ့အာယုံကြောနှိုးဆွားတဲ့အဲကုသနေနေရှိတယ်။နောက်ပိုင်းဒီဟာမှဟိုကျွန်တော်လုပ်လို့မရနိုင်တဲ့အခြေအနေတခုဆိုရင်အဲသက်ဆိုင်ရာဒီအယိုးကြောခွဲစိတ်ဆောင်ဝင်ရနေပြီးတော့ခွဲစိတ်ဖို့လိုတဲ့အခြေအနေဆိုရင်တော့ဒါခွဲစိတ်ကုသမယ်အခြေအနေရှိပါတယ်။ဟုတ်ကဲ့ပါဆရာ။ဒါဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ဒါကိုကာကွယ်ကုသမယ်ဆိုလို့ရှိရင်နောက်ထပ်တစ်ချိန်ထပ်ပြီးတော့ဟိုမဖြစ်နိုင်တော့အောင်လည်းဘယ်လိုမျိုးဆောင်ရွက်လို့ရမလဲဆိုတာသိချင်ပါတယ်ဆရာ။နောက်တစ်ချိန်ဆိုတော့ခုနပြောသလိုပေါ့ဒီထိခိုက်ဒဏ်ရာရသွားပြီကျွန်တော်ဖြစ်တယ်ဆိုရင်တော့တတိထားပြီးတော့ဘာဖြစ်ဒါပေမဲ့ तू ကဒီကားတော့ဟိုပျောက်ဖို့တော့အသိတော့မလွယ်ဘူးပေါ့နော်။ဆိုတော့အဲ့လိုမျိုးဆိုတော့ तू ကိုတေချာတော့ကုသမှုခံယူမယ်ဆရာမညှားတဲ့အတိုင်းလက်ကျင်ခံလုပ်ဖို့တော့အဲ့ခုနလိုမျိုး तू အတွက်ဒီတည်တဲ့ဖန်တီးပေးရတဲ့ဟာရှိတယ်ဆိုအဲ့တိုင်းကိုတွားနေလို့ပဲလုပ်ပါတယ်ဟုတ်ကဲ့ပါဆရာပြည့်စုံဆွေးနွေးပေးသွားတဲ့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျပရိသတ်များခင်ဗျအခုပရိသတ်များရှူစာအားပေးနေရတော့ health fit season တွေဖြစ်ပါတယ်ဒီနေ့ကျွန်တော်ဆွေးနွေးပေးခဲ့တဲ့ကျန်းမာရေးဆိုင်ရာဘုဒ္ဓတာကပရိသတ်များရဲ့နေ့စဉ်ကျန်းမာရေးဆိုင်ရာဘုဒ္ဓတာတိုးပေါင်းမှုမှာအထူးပဲအထောက်အကူပြုလိမ့်မယ်လို့ယူဆပါတယ်ခင်ဗျ health fit season ရဲ့ကျွန်တော်တင်ဆက်မှုကိုအဓိကကူညီပံ့ပိုးပေးထားတာကတော့တာမန်ဆက်ပြားရေးထက်ယောဂါပိုး10မျိုးကိုကာကွယ်ပေးတဲ့ live boy ဆက်ပြားပါတယ်ဖြစ်ပါတယ်ခင်ဗျအားပေးကြည့်ရွှေပရိသတ်များအားလုံးလည်းကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျ health fitစီစဉ်ကတော့နေတိုင်းပဲထုံလွှင့်ပေးနေရပဲဖြစ်ပါရဲ့ခင်ဗျာပြည်သူများအားလုံးပဲတတား